ကတော့အဓိကဖေဖေရဲ့ဒီနေ့ကဖေဖေမွေးနေ့ပေါ့နော်မွေးနေ့ဟိုမှာမွေးနေ့နဲ့မွေးရက်နဲ့တိုက်တာဒီနေ့ကကျေးဇူးအဖြစ်တဲ့နေ့ဆိုတော့အမတ်တရားလေးနဲ့ဖြစ်အောင်ဆိုပြီးတော့ပုံမှန်တော့လုံနေကြပဲလေဖေဖေမွေးနေ့မှာလုံနေကြပဲဆိုတော့အထူးသဖြင့်ဟိုအရင်ဘယ်လိုလုပ်လဲလုံးစရာတော့မရှိပါဘူးဒါပေမဲ့ဖေဖေမရှိတော့တဲ့အတွက်အသုံးသားပြည့်တဲ့လာရောပြီးတော့ဒီမွေးနေ့နဲ့မွေးလက်မွေးရက်ပေါ့နော်ဖေဖေရဲ့မွေးရက်လေးနဲ့ဒီနေ့နဲ့အကုန်လုံးတိုက်နေတော့အလူလေးလုံးမယ်ဆိုပြီးရည်ရွယ်ရနေပြီးတော့ဒီဖေဖေကဒီနေရာမှာလှုပ်ဖို့တခါပြောခဲ့ဘူးတယ်ပြောခဲ့ဘူးတော့ဒီမှာလာရင်သူ့ပြင်းရင်ကသူ့ဖို့ရည်ရွယ်ရင်ကနေပြီးတော့သူ့ပြစ်တော့မှာပေါ့ဖေဖေကတော့ဒီကိုရှေ့မှာတခါရောက်ဘူးတယ်ခုနကတော့ဆရာတော်တွေခုနရေးစက်ချအနေနဲ့ပြောသွားတယ်လို့ပေါ့လာနှုတ်ဆက်သွားတယ်လို့ပဲတခါပထမတခါပေါ့နော်လာသွားပြီးတော့ဒီလည်းမရှိတော့ဘူးပေါ့နော်သူလာလူမယ်သူပြောပြီးတော့မလူပြစ်လိုက်တဲ့အရာလေးပေါ့အခုမှလာပြီးတော့ဖေဖေမရှိတဲ့အချိန်ကျမှမွေးနေ့လေးမှာတက်တက်ဆိုင်ဆိုင်လာလူပြစ်တာပါခင်ဗျာလှုပ်ချင်တာကတော့နုံခဲ့တဲ့နှစ်ရက်လောက်ကတော့အိမ်မက်ပြီးတယ်အိမ်မက်ပြီးတယ်ဆိုတာကကျွန်တော်ကကိုရင်ပဲဝေရဝေဖူးသေးတာပေါ့နော်ပစင်းမတက်သေးဘူးပုံကြီးမဝေရသေးဘူးပေါ့အဲ့တော့အဲ့ဖြစ်စေချင်တဲ့အရာတစ်ခုကအိမ်မထင်မှပြီးတာကျွန်တော်တင်ငန်းစီးပေးနေတယ်ပေါ့တင်ငန်းစီးပေးနေတယ်ပြီးတော့ကျွန်တော်ပစင်းတက်ရတယ်အဖေကကျွန်တော်ကိုယ်တိုင်ကတော့နေတယ်အဲကျွန်တော်ဘုံကြီးဖြစ်သွားလို့ကျွန်တော်ကတော့နေတယ်အိမ်မလေးကျွန်တော်လာပြီးတယ်လာပြီးတော့ကျွန်တော်ဘုံကြီးဝစ်စီချင်တာလားမသိဘူးဆိုပြီးတော့ကျွန်တော်ပထမကတော့ဒီနေဖေဖေမွေးနေ့မှာဘုံကြီးဝစ်မှုကျွန်တော်စဉ်းစားခဲ့သေးတယ်ဒါပေမဲ့အလုပ်လေးရှိနေတော့ကျွန်တော်ဘုံကြီးမဝေးဖြစ်တာပါဝေးဖြစ်တာဆိုတော့အိမ်မလေးတကူကတော့အဲ့ဒါလေးတော့လာပြီးပါတယ်ဗျကျွန်တော်ဝေးဖို့လည်းရှိပါတယ်အလုပ်တွေကမပြီးပြတ်သေးတာလားဆိုတော့ okay လာထားတဲ့အရာလေးတွေရှိတာပေါ့ကြော်ညာရိုက်လာထားတာလေးရှိတော့လက်ခံထားတာလေးရှိတော့ပြီးတော့နောက်တစ်ခုကမေမေနဲ့ညီမလေးပဲရှိတော့အိမ်မလေးနှစ်ယောက်တည်းပဲရှိတော့ကျွန်တော်ကဘုံကြီးဝတ်လိုက်ပြီဆိုလို့ရှိရင်စိတ်မချရလဲပါတယ်မေမေနဲ့ညီမလေးလေစိတ်မချရလဲပါတော့ဟိုအိတ်ခံထားတဲ့ကြောင့်လဲကျွန်တော်မဝေးဖြစ်သေးတာဘာကြောင့်လဲဆိုတော့သုံးသားပြည့်တဲ့အချိန်ကာလရောအဖေမွေးနေ့ရောဖြစ်တော့မေမေပိုပြီးစိတ်ထိခိုက်မှာဆိုလို့ခင်ဗျပိုပြီးစိတ်ခိုက်မှာအားငယ်နေမှာဆိုလို့ပါခင်ဗျလက်မခံတာမဟုတ်ကျွန်တော်လက်ခံလဲကျွန်တော်လက်ပုံမှာလည်းဖေဖေရဲ့ဆုံးသွားတာဆိုတော့ကျွန်တော်လက်ခံတယ်ဒါပေမဲ့ညှော်နေမိတာပြန်လာလို့ပြန်လာညာဆိုညှော်နေမိတာပြောရင်တော့အများကြီးဗျအများကြီးဆိုတာလေမေမေရောညီမလေးရောစိတ်ထိခိုက်မှာလည်းဆိုတယ်ပြီးတော့အိမ်မလည်းဒီ၃ယောက်ပဲရှိတာဟုတ်ဆိုတော့ပဲရှိရောဥပမာအမေငိုရင်ညီမလေးငိုမယ်ကျွန်တော်ငိုရင်ညီမလေးတော့ငိုမယ်နောက်အမေတော့ငိုမယ်ဘယ်လိုပဲဖြစ်ဟိုမိမချစီချူကျွန်တော်လည်းဟိုအရင်ကြိတ်မိထားပြီမဲ့လေတစ်ခါကျတော့တယောက်တည်းနေရင်တော့ကျွန်တော်ခံစားရတာပေါ့ညှော်တာပေါ့တယောက်တည်းဝမ်းနေတာပေါ့ဟိုဒါမဲ့မျိုးသိရတာများတယ်မင်းရဲ့အဓိကမင်းငိုပြီဆိုလို့ရှိရင်အဓိကကျွန်တော်သွားငိုလို့လည်းမရအောင်လေအဓိဟိုမင်းကိုမျက်ရည်တုပ်ပေးပြီးတော့နှစ်သိပ်ပေးရတယ်ပြီးတော့အာမွေရတယ်နော်ဆိုတော့အဲ့လိုမျိုးတွေရှိတော့များသောအားဖြင့်ကျွန်တော်မျိုးသိတာများတယ်တယောက်တည်းပဲဟိုပြင်ဖွင့်စရာလည်းမရှိကျွန်တော်ကော့ကိုပဲနေရတာများတယ်ဆိုတော့သူများလည်းအပူမပေးချင်တာပါဒါကတော့ကိုယ့်အသက်ကိုပဲခံစားရတယ်မျောလဲမျောနေတုံးပဲဟိုလက်ခံပြီးမဲ့ဘယ်လိုပြောလဲမယုံနိုင်ဘူးဗျာစကားပြောတယ်ကြည်နေတယ်ကြည်နေနေမှခေါင်းကြွားသွားတာဆိုတော့ကျွန်တော်လက်ပေါ်မှာနေကြွားသွားတာဆိုတော့ကျွန်တော်အစိုးရတီးလိုက်တော့ဖေဖေမရှိတော့ဆိုတော့အစိုးရတီးလိုက်တော့ဟိုအိမ်မြင်ငွေကိုမျက်လုံးထဲမှာစွဲနေမထွက်ဘူးကုချိန်ကြီးမထွက်ဘူးဟိုအမြဲတမ်းဖြေနေကြတဲ့အတိုင်းပဲပေါ့နော်ဘယ်အလုံးမဆိုကျွန်တော်လုံးလို့ရတယ်ရိုက်ကူးရေးရသေးတယ်ကြော်ညာရိုက်လည်းရသေးတယ်စင်ပေါ်မှာဟိုဘယ်လိုပြောမလဲပရင်ဇနာတွေပိုင်းလည်းတော်တော်ရသေးတယ်ဒါပေမဲ့ကျွန်တော်ပွဲပြန်ကတဲ့အချိန်ခါမျိုးရောက်ခဲ့ကျွန်တော်စင်ပေါ်ပြန်တော့ဖို့တော်တော်ခဲရင်းလိမ့်မယ်ဘာကြောင့်လဲဆိုတော့အမြဲတမ်းဖြစ်ဖြစ်ဟာဟိုကျွန်တော်ပွဲကပြီဆိုလို့ရှင်ဘယ်ခဏဘယ်လိုပဲကရုပ်ဖြတ်ပြီးတော့အဲ့ပရိသတ်ချားထဲမှာသူအမြင်နဲ့ထိုင်ကြည့်နေတာဒါအဲဘေပွဲမဆိုပဲကျွန်တော်ဘယ်နေရာကဥပမာရန်ကုန်မင်္ဂလာတုံမှာပဲကအလုံးမှာပဲကအဲကျွန်တော်ကကျွန်တော်သွားကတယ်အဲည7နာရီလောက်ထိုးပြီဆိုလို့ရှိရင်ဘယ်ကနေဘယ်လိုရောက်လာမှမသိဘူး
ဆိုတော့အဲ့လိုမျိုးရောက်လာတာတခါကြရင်လည်းကျွန်တော်လမ်းတွေ့တာရှိတယ်ခါကြရင်လည်းမတွေ့တာရှိတယ်ပြန်လာတော့မှမင်းဘယ်နေရာမှားတယ်ဘောနောပါပါအဲ့လိုမျိုးအများဆုံးဆုံးမနေကြဆိုတော့အဲ့ပွဲကိုတော့ပွဲပြန်ကားရတဲ့တနေ့ကျရင်တော့ကျွန်တော်မရေသေးဘူးညှော်နေမိပါစင်မတက်ဖို့တော့ပါတော့